2025ပါတီစုံထွေထွေရွေးကောက်ပွဲကယူကောက်ခံလွှတ်တော်ကိုယ်စားလှယ်တွေတိုင်းဒေသတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေအာဏာသိမ်းမှုကိုစန့်ကျင်ကြတဲ့အဖွဲ့အစည်းတွေအပါအဝင်အဖွဲ့အစည်းပေါင်း28ဖွဲ့နဲ့ဖွဲ့စည်းထားတဲ့မြို့သားညညရေးအတိုင်ပင်ခံကောင်စီ MUCC ကဥဆောင်ပြီးဒီဇင်ဘာလထဲမှာပြည်သူညီလာခံကိုကျင်းပဖို့ရှိတယ်လို့နိုဝင်ဘာလ16ရက်နေ့ကပြုလုပ်တဲ့ MUCC ရဲ့ပထမဦးဆုံးသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။လက်ရှိအချိန်မှာတော့ညီလာခံကျင်းပနိုင်ရေးအတွက်လုပ်ငန်းလမ်းညွှန်ချက်တွေကိုဆွေးနွေးနေပြီးအဲ့ဒီညီလာခံကို6လတစ်ကြိမ်ပြုလုပ်နိုင်ဖို့အတွက်လည်းစီစဉ်ထားတယ်လို့ညီလာခံပတိုင်ခင်မှာ MUCC ထဲမှာမပါဝင်နိုင်သေးတဲ့အစုအဖွဲ့တွေကိုပါဝင်လာစေဖို့ထပ်မံစည်းရုံးသွားမယ်လို့လည်း MUCC အဖွဲ့ဝင်ဦးမိုးသူကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ Federal Democracy Brain အစိတ်ပိုင်း1ကိုတော့ကျွန်တော်တို့ကထပ်မံပြီးတော့မှပို့ပြီးမှပြည့်စုံပြည့်စွတ်မှုလေးတွေတချို့လောက်တာလွဲလို့ရှိရင်တော့ကျွန်တော်တို့မူလနဲ့တော့တိတ်ပြီးတော့အများကြီးကောက်ချောင်းမှုမရှိပါဘူး။ဆိုတော့ Federal Democracy အစိတ်ပိုင်း Brain အစိတ်ပိုင်း1ကိုတော့ကျွန်တော်တို့ကဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအစီအမံဆိုပြီးတော့ဒီဂျာကာလာဆရာနာရှင်စနစ်ဖေရှားရေးကာလမှာကျွန်တော်တို့လိုက်နာကျင့်သုံးမှုအတွက်ကိုကျွန်တော်တို့တုံ့သက်ပြင်ဆင်ခဲ့တာဖြစ်ပါတယ်။ဆိုတော့အဲ့ဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအစီအမံကိုမူတည်ပြီးတော့မှကျွန်တော်ကပြည်သူညီလာခံကို6လတစ်ကြိမ်ကျွန်တော်တို့ကျင်းပသွားမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီပြည်သူညီလာခံကိုကျင်းပတဲ့အပြင်ကိုကျွန်တော်တို့ကမတ်လ10ရက်နေ့မှာစတင်ပြီးတော့ဖွဲ့စည်းခဲ့တဲ့ NUCC ကိုလည်းပို့ပြီးတော့မှအားကောင်းအောင်လို့တိုးချက်ပြီးတော့ဖွဲ့စည်းမှာဖြစ်ပါတယ်။အဲ့ဒီ NUCC မှာတော့ရှေ့ကကျွန်တော်တို့ရဲဘော်တွေတင်ပြသွားတယ်ပေါ့နော်။ကျွန်တော် EAO တွေ CRPH ရဲ့နောက်တခြားသော Debate CSO CDM စတဲ့အင်အားစုပေါင်းစုံပါဝင်ရမှာဖြစ်ပါတယ်။ပြီးတော့ကျွန်တော် NUCC ကနေပြီးတော့မှဖွဲ့စည်းလိုက်တဲ့ NUG ကလည်းကျွန်တော်ဒီဂျာကာလာမှာကျွန်တော်တို့ရှိနေမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီအစုအဖွဲ့တွေအားလုံးကဒီဂျာကာလာမှာဆီယနာရှင်စနစ်ဖယ်ရှားရေးကိုဥတည်ပြီးတော့မှအဓိကကျွန်တော်လှုပ်ဆောင်သွားမှာဖြစ်ပါတယ်။ပြီးရင်တော့ဟိုဘက်မှာအတွင်ကူပြောင်းရေးကာလရှိပါမယ်။အဲ့တော့အတွင်ကူပြောင်းရေးကာလမှာအတွင်ကူပြောင်းရေးကာလဆိုင်ရာဖွဲ့စည်းပုံအခြေခံဥပဒေတရက်နဲ့အတွင်ကူပြောင်းရေးကာလဆိုင်ရာအစိုးရတရက်လည်းထပ်ပြီးတော့ရှိလာမှာဖြစ်ပါတယ်။ပြီးတော့တတိယနောက်ဆုံးကာလမှာတော့ Federal Democracy ပြောင်းစုတည်ဆောက်ရေးကာလဖြစ်တဲ့အတွက်အဲ့ဒီမှာလည်း Federal Democracy အခြေခံဥပဒေတရက်ပေါ်ပေါက်လာမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီအခြေခံပေါ်မှာကျွန်တော်တို့ဟိုမူတည်ပြီးတော့မှကျွန်တော်ကFederal Democracy Brain ကိုပြန်လည်သုံးသပ်ပြင်ဆင်လာဖြစ်ပါတယ်။အဲ့ဒီညီလာခံမှာပါဝင်လာဖို့ဆရာနာရှင်ခြုံငင်းရင်းနဲ့ Federal Democracy လူလာတဲ့အင်အားစုတွေကိုဖိတ်ခေါ်နိုင်မှုအတွက်လုပ်ငန်းလမ်းညွှန်တွေကိုပြင်ဆင်နေပြီဖြစ်တယ်လို့ဆရာနာရှင်ကိုမလိုလားတဲ့ပြည်သူတွေနဲ့အင်အားစုတွေလည်းပါဝင်နိုင်မဲ့ပုံစံကိုလည်းထုတ်ပြန်သွားမယ်လို့ဆိုပါတယ်။အဲ့ဒီညီလာခံမှာလုပ်ငန်းလမ်းစဉ်3ရက်ဖြစ်တဲ့ MUCC ကိုတိုးချက်ဖွဲ့စည်းခြင်း Federal Democracy Brain အစိတ်ပိုင်းတစ်နဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအစီအမံတွေကိုအတည်ပြုခြင်းအပါအဝင် MUCC ကဖွဲ့စည်းထားတဲ့ MUCC ကိုထပ်မံအတည်ပြုသွားမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီဟာပြည်သူညီလာခံကိုတာဝန်ခံသွားမှာဖြစ်ပါတယ်။ပြည်သူညီလာခံတစ်ခုနဲ့တစ်ခုကြားမှာမူဝါဒပိုင်းဆိုင်ရာအရာလဲအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီကကျွန်တော်တို့ကြီးကျက်လမ်းညွှန်ဦးဆောင်သွားမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီရဲ့ပထမဆုံးခေါ်မဲ့ပြည်သူညီလာခံနဲ့ဒီရှေ့လုပ်ငန်းစဉ်တွေဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့အရင်တော့ကလည်းကျွန်တော်တို့စာချုပ်တွေကျွန်တော်တို့ရှိခဲ့တယ်ဒီတစ်ခါလဲကျွန်တော် Federal Democracy Brain ရာကျွန်တော်တို့လူမျိုးပေါင်းစုံရဲ့ညှို့မှန်းချက်တွေဖြစ်တယ်ကျွန်တော်တို့လူငယ်တွေပါဝင်အင်အားစုအသီးသီးရဲ့ဘုံရည်မှန်းချက်ပန်းနိုင်တွေဖြစ်ပါတယ်ဒီလိုဘုံရည်မှန်းချက်ပန်းနိုင်တွေကိုရောက်ရှိဖို့အတွက်ကျွန်တော်ဖိနှိပ်ခံလူမှုပြည်သူလူထုတရက်လုံးကလည်းဒီမဟာဗျူဟာရပေါ်ပေါက်လာမဲ့တော်လှန်ရေးလုပ်ငန်းစဉ်အသီးသီးမှာအင်တိုင်းအားတိုင်းပါဝင်ကြဖို့အတွက်ဒါကျွန်တော်အနေနဲ့တိုက်တွန်းပါတယ်ဒါပြင်ကျွန်တော်တို့ဒီနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့လည်းဂုံသိက္ခာရှိတဲ့ဒီနိုင်ငံတနိုင်ငံကျွန်တော်အခြေခံမူတွေအားလုံးကိုလေးစားတဲ့ငြိမ်းချမ်းရေးငြိမ်းချမ်းပြီးဖွံ့ဖြိုးတိုးတက်တဲ့နိုင်ငံအသစ်ကိုမြင်လို့တယ်ဆိုရင်တော့ကျွန်တော်အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီနဲ့လည်းထိတွေ့ဆက်ဆံကြဖို့အတွက်ကျွန်တော်ရရင်ဝင်ထိတွေ့ဆက်ဆံကြဖို့အတွက်ကျွန်တော်အနေနဲ့တိုက်တွန်းပါတယ်ပထမဆုံးအကြိမ်ပြုလုပ်တဲ့ MUCC ရဲ့သတင်းစာရှင်းလင်းပွဲမှာ MUCC မှာပါဝင်တဲ့လှုပ်ဆောင်နေတဲ့တိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်း10ဖွဲ့ကပါဝင်တယ်လို့ပြောဆိုပါတယ်။ဒါပေမဲ့အဲ့ဒီအဖွဲ့တွေကကရင်မျိုးသား CUM KMU ချင်းမျိုးသားတယူ CMF ကရင်ပြည်သူ့တပ်ရဲ့ပါတီ KMPP စတဲ့အဖွဲ့3ဖွဲ့ကိုပဲထုတ်ပေါ်ပြောဆိုခဲ့ပြီးကျန်အဖွဲ့5ဖွဲ့ရဲ့အမည်တွေကိုတော့ထုတ်ပေါ်ပြောဆိုခဲ့ခြင်းမရှိပါဘူး။ကျွန်တော်အောင်သူပါခင်ဗျာ။